ငါနာမည်ကလောင်ဝင်းနဲ့ညနာမည်ရော ဟာနမီကယွန်းဘလုံးနဲ့ပဲယွန်းလို့ခေါ်တယ် ဟဲ့ယုံညပစ္စည်းလေးငါ့ကိုခဏပေးတော့မှလားယင်ဟာအစ်စ်ကြီးဆိုမတော့ညက် သူများကသုံးချင်တယ်ဆိုရှင်ကိုယ့်ဟာကိုယ်လည်းဝယ်ထားပါလားဘာလို့ဒီမပစ္စည်းကိုလိုက်ပြီးတောင်းပြီးတော့သုံးနေရတယ် ဟဲ့ငါဝယ်ထားတယ်လေအကောင်းစားမှုလို့မတော့ညက်တရားလို့ပြောနေဥဆောင် မိုးနာနေပစ္စည်းကအကောင်းဆုံးဟာတို့နီကအပေါ်သားလို့ပြောချင်တာလားငါ့ကိုလာပြောရလား မနက်ကအဆောင်မှာဆောစီစီဆူဆူနေနေတဲ့တမျိုးမြောက်ဘာဖြစ်နေကြ သူကသမီးကိုအချင်းသေးပြီးနှိမ်တယ်လို့ပြောလို့ပါဆရာမအခုမှအဆောင်ရောက်ခါစားရှိသေးတယ်ပြင်းပြင်းနဲ့နေကြတာမှာမိန်းကလေးတွေဖြစ်ပြီးတော့အင်ဒရီတိတ်ခါရှိရှိနေကြတန်မိုးရှိအောင်နေကြကြားလားဟုတ်ကဲ့